ဒီနေ့ကတော့ Strand Hotel ဒါဒုတိယအကြိမ်ပါဗောနော်မနစ်ကဒီပွဲဟာ Hotel ကစလုပ်တယ်အဲရတုပါဝင်ဖြစ်တယ်ဒီနေ့လည်းဒုတိယအကြိမ်မြောက်ကုညီပေးဖို့ဖိတ်ခေါ်ရတဲ့အကြောင်းမလို့ရတုမအားလက်တဲ့ကြားနေပြီးတော့ဗောနော်အသေးအံပါမယ်ကုညီပေးဖြစ်တာပါဟုတ်ဟုတ်ပုံမလင်းပြောရတော့လေဒီပွဲလေးကရတုကတပတ်၁၀ရက်လောက်ပဲအချိန်ရလိုက်တယ်အဲအချိန်တိုင်းတော့မှလောက်ရဲဆိုတဲ့ခါကြတော့လေပြီးတော့ဟိုမန္တလေးမှာတင်တန်းပြနေတာတင်တန်းပြနေနေပုံမှာအမြန်ချုပ်ပြီးတော့ဒီလိုလာဒီမှာအခုနှစ်ရက်အတွင်းမှာငားတဲ့ထက်ချုပ်ချုပ်ပြီးတော့အဲ့လိုလောက်ရဆိုလေဟိုကိုစိတ်ထဲကလုတ်ချင်တဲ့စိတ်ကူးအိုင်ဒီယာအတိုင်းတော့အရန်ကြီးတော့ဗောနော်ဟိုအားမရဘူးဆိုပေမဲ့ရတဲ့အချိန်တိုင်းတော့တော့အကောင်းဆုံးဖြစ်အောင်ဖန်တီးထားတယ်အရင်ပွဲတွေတော့ဒီနှစ်မှာတွေကငားပွဲလောက်ရှိလို့ပါဝင်ဖြစ်တာလေအရင်ပွဲတွေကကာလာလေးတွေကိုကော်လက်ရှင်လေးနဲ့လုတ်ဖြစ်တယ်ဒီပွဲမှာကျတော့ဟိုရောင်စုံပန်းကင်းလေးပေါ့နော်အဲ့တော့အယောင်သွေးစုံလင်လာတဲ့သရိုသမီးလေးတွေကိုဟိုချစ်စရာကောင်းပြီးတော့ပုတ်ပုတ်ပွားဖြစ်တဲ့ပုံစံမျိုးလေးတွေလုတ်ပေးသွားမှာပါအဲ့တော့ဟိုသွက်လက်ပြီးတော့လူငယ်ဆန်နဲ့ပုတ်ပုတ်ပွားဖြစ်တဲ့အယောင်သွေးစုံလင်လာတဲ့သရိုသမီးလေးတွေပုံစံမျိုးတွေလုတ်ပေးထားပါတယ်ဟုတ်ဒီနှစ်မှာတော့ရတို့မေတ္တာနဲ့ပေါ့နော်ကုညီပေးကြဆိုလို့ရှိရင်မိတ်ကပ်ကတော့မမသူပါညီညီမောင်စမ်းကြောင်းပါပြီးတော့ဒီအနုပညာရှင်တွေကဆိုလို့ရှိရင်ချက်ရတဲ့မပန်ပြီးတော့စုပန်ထွားပြီးတော့မချိုးမျိုးစံနေကျော်ပြီးတော့ညီမလေးရေသနာဘူးပြီးတော့ညီမလေးတင်စာမြင့်မိုးညီမလေးစောင်းယွန်းဆန်ပြီးရင် Miss Universe မြန်မာ Miss Brandy တော့လို့ရှိရင်နီနီနိုင်ဝင်းပြီးတော့ MRT 4ကမင်းသမီးလေးညီမလေးခွန်နေကြီးချိုးရဲပြီးတော့ဟိုတပင့်Miss D Morey ပေါ့เนาะ Super Morey အများကြီးပါဝင်ပြီးတော့ကုညီပေးထားပါတယ်ဟုတ ရန်တော့ကြပါတယ်ရန်တော့ကြရဲဆိုတာကဒီရောင်လေးကဆောင်းအခုရဲ့အတွင်းပေါ့နော်အရန်ခရစ်ဖြစ်နေအရောင်လေးပြီးတော့ဆောင်းနဲ့လိုက်မယ်လို့ထင်ပြီးတော့ဆွေးနွေးထားတာပါဆောင်းရန်တော့ကြပါတယ်ဟုတ်ကိုရတုနဲ့ကခင်လဲခင်နေတယ်ပြီးတော့ကိုရတုဝတ်စုံလေးတွေလည်းနားအများအောင်ပြီးတော့ရှိုးရှောက်တာတော့နောက်ပြီးတော့ program ရိုက်တာတော့ရိုက်ပေးနေကြဆိုတော့လေဟုတ်ဒီတစ်ခါလည်းပါဝင်ပေးဖြစ်တာပါဟုတ်ဟုတ်ရှိုးရှောက်မှာတော့ပျော်ပါတယ်အမတို့ဒါရှိုးရတယ်ကိုငယ်လေးတွေကရှောက်ကြတယ်ခုနောက်ပိုင်းတာရုပ်ရှင်ပဲပို့ရောက်သွားပြီးတော့ရုပ်ရှင်ကအကြီးကလို့ဖြစ်တာဒါပေမဲ့ရှိုးလဲအခုနောက်ပိုင်းလဲအထမင်းသိန်းရှိုးတွေနောက်ပြီးမင်္ဂလာဝတ်စုံရှိုးတွေရှောက်ဖြစ်တော့ပျော်ပါတယ်ဟုတ်ကျွန်တော်ဆိုတော့ယူတော့ပွဲတွေအရင်လက်မခံပြူပေါ့နော်ဒါပေမဲ့အခုခါကျတော့လေကိုကရန်ကုန်မန်းလေးရောတင်တန်းကြောင်ဖွင့်ထားတယ်အဲ့တော့တင်တန်းသားတွေကိုလည်းဟိုပွဲလဲသမင်းနဲ့ပတ်သက်တဲ့ experience လေးအတွေ့အကြုံလေးရရှိခြင်းတယ်ပြီးတော့ဒီလိုပွဲလဲသမင်းမှာချုပ်တဲ့အထည်တွေကိုလည်းလက်တွေ့ကိုကချုပ်ပြခြင်းတယ်ဟိုအခွင့်အရေးရရှိခြင်းတာပေါ့နော်တင်တန်းသားတွေကိုလည်းအဲ့အတွက်ကြောင့်မလို့ပွဲတွေဦးစားပေးပြီးတော့လက်ခံပြနေပါတယ်လို့အဲ့တော့ဟိုရန်ကုန်မန်းလေးရောတင်တန်းတက်ခြင်းတဲ့သူတွေလည်းကျွန်တော်မန်းလေးမှာဆိုလို့ရှိရင်6လပိုင်း22ရက်နေ့ဆိုလို့ရှိရင်ဘာသာစုံတင်တန်းစမယ်ပုံမှန်တင်တန်းကြီးက350ပါအခု50ရာခိုင်နှုန်းထောက်ဝက်နဲ့ shop ပေးနေတော့25သိန်းနဲ့တက်ရောက်နိုင်ပါတယ်လို့ငွေကြေးအခက်အခဲရှိရင်လည်းကျွန်တော်ဘက်ကအတက်နိုင်ဆုံးတွေကူညီပေးတယ်ပေါ့နော်ပြီးရန်ကုန်မှာဆိုလို့ရှိရင်လည်းဘာသာစုံတက်ရောက်နိုင်တယ်လို့မျိုးတဘာသာချင်းလည်းတက်ရောက်နိုင်ပါတယ်အဲ့တော့တင်တန်းစိတ်ဝင်စားတဲ့သူရောပြီးတော့ကျွန်တော်ရဲ့ဝတ်ဆောင်ဖန်တီးမှုတွေကိုသဘောကျတဲ့ customer တွေအားလုံးလည်းကျွန်တော်စီမှာမင်္ဂလာဆောင်ဝတ်ဆောင်တွေပေါ့နော်အမျိုးမျိုးကိုချုပ်လုံငှားရန်ပြီးတော့ဝယ်ယူရရှိနိုင်ပါတယ်လို့ပြောချင်ပါတယ်ဟုတ် 1 2 3